တော့ဒီဗီဒီယိုမှာတော့ကျွန်တော်တို့ Revit မှာ simple home plan လေးတစ်ခုဆွဲပြပါမယ်ကျွန်တော်ဒီကနေ wall လေးယူလိုက်မယ်ပြီးတော့ကျွန်တော်ဒီကနေ rectangle လေးယူလိုက်မယ်ပြီးတော့ဒီမှာ free hand နဲ့ပဲပေါ့ဆိုကျွန်တော်တို့ rectangle တစ်ခုလေးဆွဲလိုက်ပါမယ်အရက်လေးမျက်နှာရှိတဲ့ wall လေးပေါ့နော်ပြီးတော့ကျွန်တော်ဒီကနေမှာline လေးပဲယူလိုက်မယ်ပြီးတော့ပေါ့ဆိုရင်ကျွန်တော်တို့ဒီမှာpartition တစ်ခုဆွဲလိုက်မယ်ပြီးတော့ဒီနေရာမှာ partition တစ်ခုဆွဲလိုက်မယ်ပြီးတော့ကျွန်တော်ဒီကနေမှာ interior wall လေးတစ်ခုယူမယ်5 inch လောက်ပဲပေါ့နော်ဒီမိုင်ပေါင်း6 inch လောက်ယူလို့ရပါတယ်ကဲတော့ masonry wall လေးယူလိုက်မယ်ပြီးတော့ကျွန်တော်ဒီကနေ clean လိုက်မယ်ပြီးတော့ကျွန်တော်ဒီမှာလမ်းပြီးရင် clean လိုက်မယ်ပြီးတော့ဒီမှာ clean လိုက်မယ်ကျွန်တော်ဒီဖက်အပြင်လေးနဲ့ထွက်လိုက်မယ်Revit မှာ plan ဆွဲတဲ့အချိန်ကြာရင်ဒီလိုအကြမ်းမြင်ဆွဲပြီးမှကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင် temporary dimension နဲ့သူ့ရဲ့ site တွေကိုညှိလို့ရပါတယ်ကဲတော့ပြီးနောက်မှကျွန်တော်အခန်းလေးထပ်ပြီးပိုင်းလိုက်ပါဦးမယ်โอเคအဲ့ဒါပြီးနောက်မှာ temporary dimension နဲ့ယူပြီးတော့ကျွန်တော်တို့ဒီကနေပြီးမှသူ့ရဲ့ site ကိုညှိပါမယ်ကဲကျွန်တော်ဒီဟာညှိပြီးနောက်မှာကျွန်တော်ဒီမှာwall 2လေးယူပြီးတော့ဒီမှာအခန်းတစ်ခုလေးထပ်ပြီးကန်လိုက်ပါဦးမယ်ပြီးတော့သူ့ရဲ့ dimension တော့ကျွန်တော်ဘယ်လောက်ယူလဲဆိုရင်6 ပေ3လောက်မှလောက်ယူလိုက်ပါမယ်โอเค6 ပေတော့ပါပြီโอเคအဲ့ဒီနောက်မှာကျွန်တော် component လေးဆက်ပြီးထည့်ရအောင်အကယ်လို့ component ဒီ list ထဲမှာရှိရင်ထည့်ပါမရှိတဲ့အချိန်ကျရင်ကျွန်တော် load family ကနေတွားပြီးယူနေပါတယ်အကယ်လို့မရှိရင် download လုပ်နိုင်ပါတယ်โอเคကျွန်တော်ဒီမှာ component ထည့်ပြီးနောက်တော့ဒီမှာဆက်ဆွဲမယ်ဆိုရင် floor ဆက်ဆွဲပါမယ်အဲ့တော့ floor architecture လေးကိုယူမယ်ပြီးတော့ကျွန်တော်ဒီကနေမှာ rectangle လေးပဲယူလိုက်မယ် size ကတော့ floor 12 inch size ကိုယူထားပါတယ်ဒီမှာ clear နိုင်မယ်ပြီးတော့ဒီဘက် clear နိုင်မယ်ပြီးတော့ confirm line မျိုးလုပ်လိုက်ပါမယ်
ကဲအဲ့ဒါပြီးတော့မှကျွန်တော်ဒီ share wall မလို့ပါဘူးကျွန်တော် select မပြောဖြတ်လိုက်မယ်သူလည်း select မပြောဖြတ်လိုက်မယ်ပြီးရင်သူရဲ့ blue ကလေးကင်ပြီးပါအောင်ဆိုပြီးကျွန်တော်တို့လူချင်းရဲ့ site လေး quality ဖြစ်အောင်လိုက်ပြောဆွဲပြောချက်လိုက်ပါမယ်ကဲအဲ့ဒါပြီးတော့မှကျွန်တော်ဒီမှာ floor plan မှာ draw လိုက်ထည့်အောင်site ကိုကြိုက်တဲ့ site ရွေးထည့်ချယ်ထည့်ပြလို့ရပါတယ်ကဲကျွန်တော်ဒီမှာဒီကောင်36 34ယူလိုက်မယ်ပြီးတော့ကျွန်တော်အခန်းပေးထားနေပြီးတော့6လက်မအကွာမှာလည်းမျိုးထည့်ပါမယ်ကဲတော့ဆက်လက်ပြီးတော့ကျွန်တော်ဒီရှေ့မှာ cutting wall မျိုးထည့်ပါမယ်ကျွန်တော်ဒီကနေပြီးတော့ wall မျိုးယူလိုက်မယ် Okay အဲ့ဒါပြီးတော့မှ flyer လုပ်မယ်လုပ်ပြီးအချိန်ကြာရင်အောက်ဆုံးသွားပြီးတော့ကျွန်တော်ဒီကနေပြီးမှ store front မျိုးယူလိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာ clean နေပြီးတော့မျိုးထည့်ရအောင်နှစ်ပေကွာပြီးမှမျိုးထည့်မယ်ပြီးတော့ဒီဘက်မှာပေ20လောက်မှမျိုးထည့်ရပါမယ် Okay ပြီးတော့ပေါင်းစိကျွန်တော် select မှတ်မယ်ကဲအဲ့ဒါပြီးတော့မှကျွန်တော်ဒီဘာလုပ်မလဲဆိုရင်ဒီ wall split လုပ်ပါမယ်ဘာကြောင့်ဆိုကျွန်တော်ဒီ interior မှာ finishing တစ်ခုနဲ့အပြင်မှာ finishing တစ်ခုထားချင်တဲ့အတွက်ကြောင့်လို့ပါကဲကျွန်တော်ဒီကနေ split element ယူလိုက်မယ်ကျွန်တော်ဒီနေရာမှာလမ်းပြီးတော့ဆွဲပြီး clean နေလိုက်မယ်ကဲဒါပြည့်တော့မှကျွန်တော်ဒီကနေ roof institution လည်းမျိုးယူလိုက်ပါမယ် Okay သူကဘာအောင်ဆိုရင် pick plane ယူရေးခိုင်းတယ် Okay နေလိုက်မယ် plane ကိုကျွန်တော်ဒီမျက်နှာပြင်လည်းမျိုးပေးလိုက်မယ်ပြီးတော့ကျွန်တော် east side ယူလိုက်ပြီးတော့ open view လည်းမျိုးလုပ်လိုက်မယ်ပြီးတော့ level 2မှာလုံးလာလို့မိတယ် Okay ဆက်ပြောနေမယ်ကဲအဲ့ဒါပြည့်တော့မှဒီမှာ line လေးယူမယ်ပြီးတော့ဒီမှာ basic roof generate 12 inch ယူထားတယ်ပြီးတော့ဒီမှာ clean နေမယ် vertical တိုင်းကျွန်တော် block တက်လို့လဲဆိုရင်ဒီဘေးလောက်လည်းမျိုးတက်လိုက်မယ်ပြီးတော့ဒီအဆုံးမလည်းမျိုး clean နေလိုက်မယ်Okay အဲ့ဒါပြီးတော့မှ cancel လေးလုပ်လိုက်ရအောင် one more time cancel လုပ်မယ်ပြီးတော့ဒီနှစ်ခုလေး select မှတ်ပြီးတော့ကျွန်တော်ဒီကနေ mirror ယူလိုက်မယ်ပြီးတော့ဒီမှာ model line pick line နေနဲ့ယူလိုက်မယ် confirm လုပ်လိုက်ရအောင် Okay ကျွန်တော်ရဲ့ roof လေးရပါပြီကဲအဲ့ဒါပြီးတော့မှကျွန်တော်တို့ 3D သွားမယ်သွားပြီးချိန်ကြရင်ကျွန်တော်တို့ဒီroof တွေအားလုံးကိုကျွန်တော်တို့ဘာလုပ်လိုက်မလဲဆိုရင် attach လုပ်လိုက်မယ်သူနဲ့ attach လုပ်ရအောင် Okay အမှန်တကယ်တော့ကန်နေပြီးသားပါကဲဘုံမူတန်းဘာတွေလဲလုပ်မလဲဆိုရင်ကျွန်တော်ဒီမှာရှိတဲ့ interior wall တွေဘာလုပ်ပြမယ်ဒီမှာ clean နေမယ် SC လေးနေရအောင်ပြီးတော့ attach ပြီးတော့သူ clean နေလိုက်မယ် Okay အဆို attach ဖြစ်သွားပြီကဲဘုံမူတန်းသူ select မှတ်မယ်ပြီးရင်ကျွန်တော် SC လည်းမျိုးနေလိုက်မယ်ကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ attach လုပ်အောင်သူ clean နေလိုက်မယ် Okay အဲ့တော့ attach ဖြစ်သွားပါပြီဒီမှာ realistic ဖြစ်နေရကျွန်တော် shade လည်းမျိုးပြောင်းရအောင်ပြီးတော့ကျွန်တော် level 1ပြန်ပြီးသွားမယ်ကဲပြီးရင်ကျွန်တော်ဒီမှာရှိနေတဲ့ cutting board edit လုပ်ပါမယ် select မှတ်မယ်ပြီးတော့ကျွန်တော် edit profile ယူမယ်ကျွန်တော်ဒီကနေမှာ east ကိုလည်းမျိုးဖွင့်လိုက်မယ်ကဲအဲ့ဒါပြီးတော့ဒီမှာ profile လေးပေါ်လာပါပြီအဲ့ profile select မှတ်ပြီးတော့ကျွန်တော်ဒီကနေဒီကောင်ဆက်ဖြတ်လိုက်မယ်ကဲဖြတ်ပြေးချိန်ကြာရင်တော့ pick line လေးရွေးမယ်ပြီးတော့သူ့ clean နေရအောင် Okay sorry ကျွန်တော်ဒီကနေဘာလုပ်ဖို့လို့လဲဆိုရင် offset လေးရွေးဖို့လိုပါတယ်တော့ offset ဘယ်လောက်ပြီးရင်ကောင်းမလဲဆိုရင်2လက်မ3လက်မလောက်ပြီးလိုက်မယ် Okay 3လက်မတော်လေးနေတယ်အဲ့တော့ကျွန်တော်ဒီနေ့5လက်မလောက်ပြီးလိုက်ပါမယ်ကဲ clean နေမယ် Okay ဒီမှာကျွန်တော်တံပိုးရေးထားမှာလို့ပါ Okay အဲ့ဒါပြီးတော့ကျွန်တော် pick line လေးယူမယ်ယူရချိန်ကျရင်ဒီမှာ offset ကိုကျွန်တော် block ပေးမလဲဆိုရင်5လက်မလောက်လည်းမျိုးပေးလိုက်မယ်ပြီးတော့ဒီမှာ clean နေရအောင်ဒီမှာ clean နေရအောင်ပြီးတော့ကျွန်တော်ဒီကနေ trim stand ယူမယ်သူ clean နေမယ်ပြီးရင်သူ clean နေမယ် and သူ clean နေမယ်ပြီးတော့သူ clean နေလိုက်မယ်ပြီးတော့ကျွန်တော်ဒီကနေမှာ confirm လုပ်လိုက်မယ် Okay သူကတချို့ကဆက်လို့မရဘူးလဲ delete လုပ်မယ်လဲ delete element ဘာမှဖြစ်ဘူး Okay အဆင်ပြေပြီကဲကျွန်တော်ဒီကနေမှာ 3D လည်းမျိုးပြောင်းလိုက်မယ်
ကဲအဲ့ပြီးရင်တော့ကျွန်တော်သူ select မလိုက်မယ် select မပြည့်ချိန်ကျရင်ကျွန်တော်ဒီကနေမှာ edit tab ထဲဝင်မယ်ကဲဝင်ပြည့်ချိန်ကျရင်ဒီကောင် maximum spacing ဖြစ်ပါစေဘာမှမဖြစ်ဘူးကျွန်တော်ဒီကနေဒီမှာ block ပြောင်းလိုက်မယ်ဆိုရင် 8 feet လည်းမျိုးပြောင်းလိုက်မယ် okay အဆင်ပြေပြီကဲအဲ့ဒါပြီးရင်နောက်မှာကျွန်တော်ဒီကနေ apply လုပ်လိုက်မယ်ပြီးတော့ okay နေလိုက်မယ်ကဲအဲ့ဒါပြီးရင်နောက်မှာကျွန်တော် architecture tab လာမယ်လာပြည့်ချိန်ကျရင်ကျွန်တော် cutting grade လည်းမျိုးထည့်ပါမယ် okay ညီတူညီမျှလည်းမျိုးထည့်မယ်okay modify လုပ်လိုက်အောင် okay အဲ့ဒါပြီးရင်နောက်မှာကျွန်တော်ဘာလုပ်မလဲဆိုရင်ဒီကနေပြီးမှဒီကောင် post တွေကိုလည်းမျိုးဖြတ်လိုက်မယ်ဖြတ်လို့မရရင်ဒီပင်လေးကိုလည်းမျိုးဖြုတ်ပေးပါပြီးတော့ကျွန်တော်ဒီcutting grade လည်းမျိုးဖြတ်အောင် add or remove တွေဖြင့်ပြီးတော့ဒီကောင် click နေပြီးတော့ remove လုပ်လိုက်မယ်လွတ်တဲ့နေရာ click နေရအောင် okay အဲ့ဒါပြီးရင်နောက်မှာကျွန်တော်ဒီမှာ mouse ကိုရွှေ့လိုက်မယ်ပြီးတော့ tab key လေးနေပြီးတော့ဒီ panel ကို select မလိုက်မယ် select မပြီးချိန်ကြရင်ဒီကောင်ပင်ကိုဖြုတ်လိုက်မယ်ပြီးတော့ fly out လုပ်ပြီးချိန်ကြရင်ကျွန်တော်ဒီကနေပြီးမှဘာယူမလဲဆိုဒီမှာ cutting wall short front door ဆိုရှိအဲ့ဒါယူလိုက်မယ် okay အဲ့ဒါလေးကျွန်တော် loading ခေါ်ပြီးသားပါကိုယ့်ရဲ့ family type မှာမရှိရင်လည်းမျိုး loading ခေါ်နိုင်ပါတယ်ကဲပြီးကျွန်တော် level 2သို့မဟုတ် level 1ပြန်ပြီးသွားလိုက်မယ်ကဲပြီးရင်တော့ကျွန်တော်ဒီကနေ wall ထဲဝင်ပြချိန်ကြရင် wall architecture ယူလိုက်မယ်အဲ့ဒီမှာ cutting wall လည်းမျိုးယူပါမယ်ကဲယူပြချိန်ကြရင်ဒီမှာပေါင်းစုကျွန်တော် cutting wall လေးလည်းမျိုးဆွဲမယ်ဥမာ9 ပေ6သို့မဟုတ်5 ပေလောက်ပါနော်ကဲတော့ cutting wall cut လုပ်ရမယ်အဲ့တော့ cut ယူမယ်ပြီးတော့သူ click နေမယ်သူ click နေလိုက်မယ် okay အဲ့ဒါပြီးတော့မှသူ select မကြည့်အောင်ကျွန်တော် distance အကွာဝေးတူလားမတူလားတစ်ချက်ကြည့်မယ်architecture ပြန်သွားမယ် wall ပြန်ယူမယ်ပြီး cutting wall ပြန်ပြီးယူအောင်ကဲယူပြချိန်ကြရင်ဒီမှာလည်းပြော click နေမယ်ပြီးတော့ကျွန်တော်9 ပေပြန်ယူအောင် click နေမယ် okay အဲ့ဒါပြီးတော့မှကျွန်တော်သူ move လုပ်ပါမယ်အဲ့တော့ဒီဘက်မှာ3 ပေဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီဘက်မှာသူ select မှတ်မယ်ပြီးတော့ကျွန်တော်ဒီနေ့မှာ cut လုပ်အောင်သူ click နေမယ်သူ click နေလိုက်မယ် okay ရပြီအဲ့တော့ကျွန်တော်ဒီနှစ်ခုလုံးကိုလည်းပြော select မှတ်မယ် select မှတ်ပြီးချိန်ကျရင်ကျွန်တော် base offset ကိုဘယ်လောက်ယူလိုက်မလဲဆိုရင်6လက်မလောက်လည်းမျိုးယူလိုက်ပါမယ်ပြီးတော့ unconnected ဖြစ်နေတဲ့ပုံမှာကျွန်တော်ဒီကောင် unconnected ကိုပေဘယ်နှပေလောက်ယူမလဲဆိုရင်6 ပေလောက်ယူလိုက်ရအောင်ပြီးတော့ apply လုပ်လိုက်မယ်ပြီးတော့ကိုယ့်ရဲ့ချိန်ကိုလည်းပြော 3D မှာလည်းပြောကြည့်လို့ရပါတယ်okay ကဲလို့ပေါင်းစင်းနည်းနည်းလေးပေါ့နော်သူကအောက်ကျတယ်လို့ထင်ရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ပြန်ပြီးတော့ select မှတ်မယ်ပြီးသူလည်း select မှတ်မယ် select မပြည့်ချိန်ကြရင်ကျွန်တော်ဒီကောင်6 ပေခွဲလောက်ယူလိုက်မယ်ဟိုလေ6 ပေ8လောက်လည်းယူလိုက်မယ် apply လုပ်လိုက်အောင် okay အဲ့တော့ကျွန်တော်ဒီကနေပြန်ဘာပြန်လုပ်လဲဆိုရင် 3D ပြန်ပြောသွားမယ်သွားပြချိန်ကြရင် okay အဆင်ပြေပြီအဲ့တော့ကျွန်တော်တို့ tab key နေပြီး select မှတ်ရအောင်ကျွန်တော်ဒီကနေ tab key လေးနေလိုက်မယ်အဲ့တော့ panel select ဖြစ်သွားပြီဖြစ်သွားတဲ့အချိန်ကျရင်ကျွန်တော်ဒီကနေ fly out လုပ်မယ်ပြီးတော့ a parametric cutting panel lower ဆိုဖြစ်ရဲအဲ့ဒါကိုကျွန်တော်တို့ကဒီမှာရှိမှာမဟုတ်ပါဘူး loading ခေါ်ပြီးတော့ထည့်ရပါမယ်အကယ်လို့ loading ခေါ်လို့သူမဝင်လာဘူးဆိုရင်အတီးတန်း file ဖွင့်ပြချိန်ကျရင်မှာ load into project ဆိုတာလည်းမျိုးနေပေးပါအဲ့ဒါတော့ကျွန်တော်ဒီမီတာဖြစ်ပါတယ်ကျွန်တော်ဒီနေ့ fly out လုပ်လိုက်မယ်လို့ပြချိန်ကျရင်ထုံးစံသူလည်းမျိုးရွေးမယ်okay ရပြီပြီးတော့ level 1ပြန်ပြောသွားမယ်ကဲသွားပြချိန်ကြာကျွန်တော်ဒီကနေပြီးမှခုနက cutting wall ပြန်ပြောထည့်မယ်ဒီဘက် channel ထည့်ရအောင်ကဲလို့ပေါင်းစီတီးကြထည့်ချင်တယ်ဆိုရင်ကိုယ့်ကိုဒီကနေပြီးမှလမ်းပြီးတော့ model line လေးလာပြီးဆွဲထားပါကဲ wall click နေမယ်သူ click နေရအောင်ပြီးတော့ 3D ပြောင်းမယ်ပြီးတော့ကျွန်တော်နဲ့လှည့်လိုက်အောင်ဒီဘက်ကို okay အဲ့တော့သူလည်းကျွန်တော် select မှတ်ပြီးတော့ပြောင်းဖို့လိုတယ် base offset ကကျွန်တော်ဘယ်လောက်ယူမလဲဆိုရင်6လက်မလောက်ပဲယူလိုက်တော့မယ်ပြီးတော့ကျွန်တော် unconnected ကိုခုနအတိုင်း6 ပေနဲ့8လက်မလောက်လုပ်လိုက်အောင် apply လုပ်လိုက်မယ် okay ပြီးတော့ကျွန်တော် tab key လေးနဲ့သူပြန်ပြီး select မှတ်မယ်ကဲ select မပြေချိန်ကျရင်ကျွန်တော်ဒီကနေထုံးစံလိုက်ပါယူမလဲဆိုရင် cutting pattern လည်းမျိုးယူမယ်လိုပါပုံစံလေး okay အဲ့တော့အဆင်ပြေသွားပြီ